အဲလောလောဆယ်ကျွန်တော်တို့ Facebook page တွေမှာဒီ comment တွေကြည့်လို့မရဘူးပေါ့နော်ဒီ page တိုင်းဖြစ်လာတော့မသိဘူးပေါ့ကျွန်တော်တို့ page တွေကတော့ဖြစ်တယ်ဒီ Facebook comment မှာဝင်လိုက်လို့ရှိရင်အရင်တော့ဆိုရင်ဒီလိုမျိုး comment တွေတမ်းမြင်လို့ရတယ်ဒီမှာ new year's to relevant လို့နှိပ်ပြီးတော့ comment တွေပြန်လို့ရတယ်ပေါ့နော်အဲဒီနေ့မနေ့ကျတော့ဒီမှာ Facebook comment မှာတော့ notification တက်ပြီးတော့ဝင်ကြည့်လို့မရဘူး comment တွေမတွေ့ရဘူးပေါ့နော်အဲ့ဒါဘယ်မှာပြင်လို့ရလဲဆိုတာလေးကိုကျွန်တော်ကဒီကံတော်ကြီးပေးမှာအဲ့လိုမျိုးလေးခက်ခဲလေးဖြစ်နေတယ်ဆိုပြီးတော့ post လေးတင်တာပေါ့နော် post လေးတင်ပြီးတော့အဲ့လိုမျိုးလေးဟိုဟာ same message ကနေတွားပေးပါဆိုပြီးပြောလိုက်တဲ့ဟာကိုအဲကျွန်တော်ဒီကံစော်စီယာ customer တယောက်ကနေပြီးတော့ကျွန်တော်သူကသူကူညီပြီးတော့ဖြည့်ပေးထားတယ်ပေါ့နော်အဲမဒီဒီကောက်လေးอ่ะပေါ့နော်ကျွန်တော်ပြောပြထားတယ်အဲဒီနေ့လေးတိုင်းကျွန်တော်စမ်းကြည့်လိုက်တော့အဆင်ပြေသွားတယ်အဆင်ပြေသွားတော့ကျွန်တော်အခုအဲ့ဒီလေးကိုပြန်ပြီးတော့ဟို video လေးနဲ့တက်လုပ်ပြတာပေါ့နော်သူနည်းကလွယ်လွယ်လေးပဲဒီကျွန်တော်တို့ဒီပြချမ်းပါလေ setting ဆိုတာလေးရှိတယ်အဲ့ setting ထဲဝင်ပြီးလို့ရှိရင် setting ထဲကနေပြီးတော့ဒီ general အောက်မှာပေါ့နော် general အောက်မှာကျွန်တော်အောက်ဆုံးသားလေးမှာ comment ranking ဆိုတဲ့ဟာလေးတွေ့လိမ့်မယ်အဲ့ကြိုက်ဒီဘက်က edit ကိုနေပြီးလို့ရှိရင်ပုံမှန်ဆိုဒီမှာအမှန်ကြီးလေးချက်ထားလိမ့်မယ်အဲ့အမှန်ကြီးလေးကိုဖြုတ်လိုက်ကျွန်တော်ကတော့ဖြုတ်ထားပြီးဆိုတော့ဒီမှာအမှန်ကြီးလေးဟိုဖြုတ်ရမှာပေါ့နော်ပုံမှန်ဆိုဒီလိုမျိုးလေးပေါ်နေလိမ့်မယ်အမှန်ကြီးလေးကိုဖြုတ်ပြီးလို့ရှိရင် save change ကိုနေလိုက်ယူမယ်အဲ့ပြီးလို့ရှိရင်ဒီ page ကိုပြန်သွားကြည့်ကြည့်ပေါ့နော်အဲ့ကြလို့ရှိရင်ဒီ comment လေးမှာပြန်ပြီးတော့စာတွေပြန်ဖြည့်လို့ရနေတာတွေတွေ့လိမ့်မယ်ကျွန်တော်ဆိုရင်နဲတာမဟုတ် comment တွေအများကြီးပဲဟိုသူတို့ error ဖြစ်တဲ့ချိန်တောက်ဆောင်မှာ comment တွေအများကြီးပဲမဖြည့်နိုင်မိမြင်လည်းမမြင်ဘူးတက်လည်းမတက်လာဘူးအခုလိုလဲလို့လိုက်ရော comment တွေအများကြီးတက်လာပြီးတော့အခုပြန်ဖြည့်နေရတယ်ပေါ့နော်အာတကယ်ကြီးလို့လဲစမ်းကြည့်ပါ page မှာ comment တွေမမြင်ရဘူးဖြစ်နေဆိုရင်ဒီနေ့လေးနဲ့စမ်းကြည့်ပါအဆင်ပြေသွားပါလိမ့်မယ်